မင်္ဂလာပါ grade 7စနစ်တစ်သိပ္ပံအခန်း1အပိုင်း3ကနေကြိုဆိုလိုက်ပါတယ်။ကျောင်းသုံးစာအုပ်မှာစာမျက်နှာနံပါတ်12မှ13ထိကိုလေ့လာမှာဖြစ်ပါတယ်။သတ္တဝါဆဲရဲ့ဖွဲ့စည်းပုံနဲ့လုပ်ငန်းများအကြောင်း Structure and Functions of Animal Cells ဆဲတွေအကြောင်းကိုအပင်ရဲ့ဆဲအကြောင်းလေ့လာခဲ့ပြီးပြီဆိုတော့ဆဲနဲ့ပတ်သက်တဲ့အင်္ဂါနှုတ်လေးတွေအကြောင်းတွေရောဇယားကွက်ကလေးနဲ့ဖွဲ့စည်းပုံနဲ့လုပ်ငန်းတွေအကြောင်းအပင်ရဲ့ဆဲရဲ့ဖွဲ့စည်းပုံနဲ့လုပ်ငန်းတွေအကြောင်းကိုလေ့လာခဲ့ပြီးသွားပြီအခုဒီအခန်း2ရဲ့အပိုင်း3မှာတော့သတ္တဝါဆဲရဲ့ဖွဲ့စည်းပုံနဲ့လုပ်ငန်းတွေအကြောင်းကိုလေ့လာမယ်စပြီးတော့ကြည့်ရအောင်သတ္တဝါတွေကိုအခြေခံအားဖြင့်ဆဲတွေနဲ့ဖွဲ့စည်းထားတယ်ဆဲအမေးပါလေးရဲ့အတွင်းမှာရှိတဲ့အရာတွေအားလုံးကို protoplasm လို့ခေါ်မယ် protoplasm မှာ nucleus နဲ့ cytoplasm ဆိုပြီးတော့နှစ်ပိုင်းပါမယ်ဒီထိကအပင်ရဲ့ဆဲမှာတော့ကလည်းပုံစံတူပဲအခေါ်လေးတွေအားလုံးအတူတူပဲဒီထိသိခဲ့ပြီးသွားပြီနောက်သတ္တဝါဆဲရဲ့ဖွဲ့စည်းပုံမှာ cytoplasm ရဲ့အထဲထဲမှာဆဲရီခွက်ငယ်များဆဲရီခွက်အငယ်လေးတွေအများကြီးပါမယ်အပင်ဆဲမှာတော့ဆဲရီခွက်ကတစ်ခွက်ထဲပဲပါတယ်အလဲစင်တာမှာအကြီးပဲပုံဆွဲခဲ့တော့ရောနောက်အပင်ဆဲရဲ့ပုံလေးတွေတစ်ချက်ရှားပြထားတဲ့ထဲကအများကြီးတွေ့ခဲ့ပြီးသွားပြီဒီမှာကသတ္တဝါရဲ့ဆဲမှာတော့ဆဲရီခွက်ကလေးတွေကအများကြီးပါမယ်ပုံလေးထဲမှာကြည့်လိုက်မယ်အစိမ်းရောင်အကွက်ကလေးတွေကဗတ်ဂျူအိုဆဲရီခွက်ကလေးတွေအဲ့တော့ဗတ်ဂျူအိုလေးတွေကငယ်မယ်အများကြီးပါမယ်သတ္တဝါဆဲမှာငယ်မယ်အများကြီးပါမယ်အပင်ဆဲမှာတော့တစ်ခုပဲပါတယ်နောက်သူထဲမှာမိုက်တိုခွန်တီးယားစွမ်းအင်ယာယီတူလောင်တဲ့မိုက်တိုခွန်တီးယားလေးကတော့အပင်ဆဲမှာလည်းပါတယ်သတ္တဝါဆဲမှာလည်းပါတယ်နောက်အင်္ဂါနှုတ်ကလေးတွေကတော့အများကြီးပဲပါမယ်အင်္ဂါနှုတ်ကလေးတွေကအစုံပါမယ်အဲဒါကြောင့်မိုက်တိုခွန်တီးယားစသည့်အင်္ဂါနှုတ်များပါဝင်ပြီးဆဲရှင်သန်ဖို့ရန်လိုအပ်တဲ့လုပ်ငန်းတွေကိုလှုပ်ဆောင်ပေးကြတယ်ပုံလေးထဲမှာကြည့်လိုက်ရင်အပင်ရဲ့ဆဲနဲ့သတ္တဝါရဲ့ဆဲနဲ့ကွာခြားချက်ကယာယီအပြင်ပုံတံဆွဲရင်အပင်က4000ဆွဲတဲ့သတ္တဝါကိုတော့ဝိုင်းဝိုင်းလေးဆွဲတယ်ဒီအဝိုင်းလေးကဝိုင်းဆက်နေစရာမလိုပါဘူးလက်ကလေးနဲ့ဝိုင်းပြီးတော့ဆွဲလိုက်မယ်ဘယ်ညာတွန့်လဲကိစ္စမရှိဘူးတနေရာရာတွန့်သွားလဲကိစ္စမရှိပါဘူးအဲ့တော့ဒီသတ္တဝါဆဲလေးတစ်ခုရဲ့အစိတ်အပိုင်းလေးတွေအသေးစိတ်ကလေးတွေကိုပုံနှိပ်ထဲမှာစာမျက်နှာနံပါတ်12မှာပုံလေးရှိတယ်ပုံလေးကိုကြည့်လိုက်မယ်ပုံလေးမှာတော့ level လေးက9ခုပဲမြားလေးထိုးထားတယ်ဒါပေမဲ့ဒီ9ခုမကပဲနဲ့တကယ့်သတ္တဝါဆဲထဲမှာတခြားကိစ္စဝိစ္စပါတဲ့အင်္ဂါနှုတ်တွေအများကြီးရှိသေးတယ်အဲ့ဒါလေးတွေကgrade 10စနစ်တစ်မှာဒီပုံလေးပါမယ်အခုသားတို့သမီးတို့ဒီ grade 7မှာတော့ဒီလောက်ကလေးသိရင်အဆင်ပြေပြီဆိုပြီးပုံလေးမှာတော့ပြည့်ပြည့်စုံစုံလေးတော့မပါသေးဘူးအဲ့တော့ဒီ screen ပေါ်ကပုံလေးကိုကြည့်လိုက်မယ်ခရမ်းရောင်လေးအပေါ်မှာပြုတ်စီလေးတွေနဲ့ခရမ်းရောင်လေးနဲ့အထက်လိုက်ကလေး nucleus ရဲ့ပတ်လည်မှာတွေ့တဲ့ဟာလေးကသူကမာကြောတဲ့ဆဲတွင်းမှာရှိတဲ့ပိုက်ကွန်လေးအဲ့ဒါကြောင့်မလို့သူ့ကို rough endoplasmic reticulum လို့ရေးထားလိုက်မယ်မြားလေးထိုးထားတယ်နော်နောက်အဲ့ဒီခရမ်းရောင်လေးရဲ့အပေါ်မှာအပြာရောင်အောက်မှာလည်းအပြာရောင်လေးနဲ့ပိုက်ကွန်လေးလို့အထက်ကလေးရှိတယ်အဲ့ဒါလေးကကြတော့ smooth endoplasmic reticulum ဆဲတွင်းမှာရှိတဲ့ချောမွေ့တဲ့ပိုက်ကွန်နောက်ဒီဘက်မှာနီရောင်လေးပေါ့နော်အနီဆိုအနီဖြော့လေးဟိုမှာအထက်ကလေးတွေရှိတယ်အဲ့ဒါလေးကတော့ Golgi apparatus Golgi ကရိယာလို့ခေါ်တယ် Golgi ပစ္စည်းပေါ့နော် Golgi body လို့လည်းခေါ်တယ် Golgi apparatus လို့လည်းခေါ်မယ်ဟုတ်ဒီဟာလေးတွေကသားတို့သမီးတို့ကမှတ်မိနေစရာတော့မလိုဘူးဒါပေမဲ့ဒီလိုလေးတွေပါတယ်လို့သိအောင်တော့ကြည့်ထားမယ်ဒီပုံလေးကိုကြည့်ထားမယ်နော်နောက်ဒီပုံလေးကိုကြည့်ပြီးတော့သတ္တဝါဆဲပုံကိုအတန်းထဲမှာတော့အုပ်စုလိုက်လေ့လာမယ်အခုတော့တယောက်တည်းစဉ်းစားရင်းနဲ့ပုံလေးတွေရှောက်ကြည့်ရမှာပေါ့နော်လေ့လာပြီးတော့ပါဝင်တဲ့အင်္ဂါနှုတ်တွေအကြောင်းကိုဆွေးနွေးပါသူထဲမှာဘယ်အင်္ဂါနှုတ်တွေပါလဲကြည့်လိုက်မယ်
သူထဲမှာပါတဲ့အင်္ဂါနှုတ်လေးတွေအကြောင်းကိုဆွေးနွေးပါလို့ပါမယ်သူထဲမှာပါတဲ့အင်္ဂါနှုတ်လေးတွေအကြောင်းဆိုတော့ပြီးခဲ့တဲ့ plant cell တုန်းကအင်္ဂါနှုတ်လေးတွေနဲ့နာမည်ချင်းကအတူတူပဲ cell အမေးပါးလေးတွေပါမယ် nucleus ပါမယ် cytoplasm ပါမယ်နောက် cell ရေကွက်ပါမယ် mitochondria ပါမယ် endoplasmis သူ ribosome တွေပေါ့နော်ခုနကတော့ပြောတယ် endoplasmis ကိုမှသူကစမှုနဲ့ RAF နဲ့နှစ်ခုရှိမယ်အဲ့တော့ဒါလေးတွေကနာမည်လေးတွေနဲ့သူ့ထဲမှာပါတဲ့ဟာလေးတွေကိုတော့ဆွေးနွေးရမယ်အဲ့ဒါလေးအဲ့ဒီလုပ်ငန်းလေးလုပ်ပြီးတဲ့အခါမှာတစ်ချက်ကဒီပုံလေးကိုမှတ်မိအောင်လို့ text လေးတစ်ခုလုပ်ပြီးစီစဉ်ပေးထားတယ်အဲ့ဒါလေးကို comment box မှာ link ချပေးထားမယ်ဖြည့်ကြည့်အောင်เนาะဒီပုံလေးမှာဖြည့်တဲ့အခါမှာသတိထားရမှာကကွက်လက်ဖြည့်လို့စလုံးပေါင်းကိုမှားစရာမလိုဘူးအောက်မှာဒီမှာ6ခုပေးထားတယ်ဒီဖြည့်လေးကဒီနေရာလေးကဒါလေးပါလို့သိလို့ရှိရင်အဲ့ဒီရဲ့စလုံးပေါင်းလေးကိုအောက်က6ခုထဲမှာကြည့်ပြီးတော့ဖြည့်လို့ရမယ်နောက်မြားကောင်းလေးပါတဲ့ဟာဆိုလို့ရှိရင်နှိပ်လိုက်ရင်အဖြေလေးက2ခုတွေ့မယ်2ခုတည်းကမှန်တဲ့တစ်ခုကိုမှန်တယ်လို့ထင်တဲ့တစ်ခုကိုရွေးပြီးတော့ဖြည့်ကြည့်မယ်နော်အဲ့တော့စာလေးဆက်ကြည့်ရအောင်သရဝါဆဲရဲ့ဖွဲ့စည်းပုံနဲ့လုပ်ငန်းတွေအကြောင်းသရဝါဆဲရဲ့ဖွဲ့စည်းပုံနဲ့လုပ်ငန်းတွေအကြောင်းမှာဆဲအမေးပါးလေးအကြောင်းကိုအရင်ကြည့်ရအောင်ဆဲ membrane လေးကဖွဲ့စည်းပုံလေးကပါးလွှာပြီးတော့ပျော်ပြောင်းတဲ့အပြင်ဘက်ဆုံးအလွှာဖြစ်တယ်ပါးလွှာပျော်ပြောင်းတဲ့အပြင်ဘက်ဆုံးလွှာဖြစ်တယ်ဒါကဆဲအမေးပါးလေးရဲ့ဖွဲ့စည်းပုံသူ့ရဲ့လုပ်ငန်းလေးကြည့်မယ်လုပ်ငန်းလေးကတော့ဆဲကိုဝန်းရံထားပြီးတော့ပုံသဏ္ဍာန်ကိုပုံဖော်ပေးဆဲရဲ့အတွင်းထဲမှာရှိတဲ့အစာတို့ရေတို့ဓာတ်တို့ပစ္စည်းတွေတို့ဝင်ချင်းထွက်ချင်းကိုထိန်းချုပ်ပေးတယ်အဝင်အထွက်ကိုထိန်းချုပ်ပေးတယ်ပုံလေးမှာကြည့်လိုက်မယ်ဒါကအပေါ်ယံအပြင်ဘက်ဆုံးကရှိတဲ့အမေးပါးလေးရဲ့ပုံလေးကိုအကျဲချက်ပြီးတော့မြင်အောင်လို့ပြထားတာသရဝါဆဲရဲ့အကြောင်းကိုမှဆဲရီကွက်ဗတ်ကျိုးလေးရဲ့ဖွဲ့စည်းပုံနဲ့လုပ်ငန်းလေးအကြောင်းလေ့လာရအောင်ဗတ်ကျိုးလေးတွေကခုနကတော့သိခဲ့ပြီးသွားပြီသရဝါဆဲမှာငယ်တယ်အများကြီးပါတယ်ဆဲအတွင်းမှာရှိတဲ့အရီကွက်ငယ်လေးတွေဖြစ်တယ်ဒီပုံထဲမှာဆိုအစိမ်းရောင်အကွက်ကလေးတွေအစိမ်းရောင်လေးတွေသူ့ရဲ့လုပ်ငန်းကတော့ဆဲအတွင်းမှာရှိတဲ့အစာတွေရေတွေဓာတ်ပစ္စည်းတွေနဲ့စွန့်ပစ်ပစ္စည်းတွေကိုသိုးလောင်ခြင်းစွန့်ထုတ်ခြင်းဆိုတဲ့အလုပ်ကိုလုပ်ဆောင်တယ်ဆဲအမေးပါးနဲ့ဆဲရီခွက်ရဲ့ဆဲလုပ်ငန်းနဲ့ဖွဲ့စည်းပုံပေါ့နော်ဒါလေးနှစ်ခုပဲဘာလို့ပြောတာလဲဆိုတော့ကျန်တဲ့ပါတဲ့အင်္ဂါနှုတ်လေးတွေဖြစ်တဲ့ nucleus တို့ cytoplasm တို့ mitochondria တို့စတဲ့အဲ့ဒီအကြောင်းတွေအပင်ရဲ့ဆဲနဲ့အတူတူပဲအပင်ရဲ့ဆဲမှာတော့လေ့လာပြီးသားဇယားကွက်ထဲကအတိုင်းအတူတူပဲမို့လို့ဒီ animal cells မှာသတ္တဝါရဲ့ဆဲမှာတော့အကျယ်ချက်ပြီးပြမနေတော့ဘူးအုပ်စုလုပ်ငန်းလေးအနေနဲ့သတ္တဝါဆဲရဲ့ဖွဲ့စည်းပုံမှာပါဝင်တဲ့အဓိကအစိတ်အပိုင်းများကိုဖော်ပြပါဆိုတဲ့မေးခွန်းလေးကိုဖြေကြည့်မယ်သတ္တဝါဆဲမှာပါတဲ့ဖွဲ့စည်းပုံမှာသတ္တဝါဆဲရဲ့ဖွဲ့စည်းပုံမှာပါတဲ့အဓိကအစိတ်အပိုင်းတွေကိုဖော်ပြပါဒီမေးခွန်းလေးကိုဖြည့်ကြည့်မယ်ဥပမာဆဲအမေးပါတို့ nucleus တို့ခုနကတော့ cytoplasm တို့ cell yequet တို့ mitochondria တို့ပေါ့ခုနကတော့တွေ့ခဲ့တဲ့ endoplasmis reticulum တို့ ribosome တို့ပေါ့နော်အဲ့ဒါလေးတွေရှိမယ်အဲ့ဒါလေးတွေကမှတ်မိအောင်လို့ပြောပြတာပါအဲ့လိုနောက်မေးခွန်းလေးတစ်ခုကိုလည်းစဉ်းစားကြည့်ထားမယ်အင်္ဂါဆဲအတွင်းမှာပါဝင်တဲ့အင်္ဂါနှုတ်များအနက်မျိုးဗီဇလက္ခဏာနဲ့သက်ဆိုင်တဲ့အင်္ဂါနှုတ်ရဲ့အကြောင်းကိုရှင်းလင်းဖြေဆိုပါဆိုတာဘယ်သူအကြောင်းဖြစ်လောက်မလဲဆိုတော့သားတို့သမီးတို့သိပြီးသား nucleus အကြောင်းပေါ့အဲ့တော့ nucleus အကြောင်းကို nucleus ရဲ့လုပ်ငန်းနဲ့ nucleus ရဲ့ဖွဲ့စည်းပုံနဲ့လုပ်ငန်းကိုအပင်ဆဲတုံးကဇယားကွက်ကလေးနဲ့လေ့လာပြီးသားအဲ့ဒါလေးကိုချဖြေလို့ရမယ်အဲ့တော့လုပ်ငန်းအုပ်စုလုပ်ငန်းနှစ်ကလေးရဲ့အဖြေလေးတွေကိုသဘောပေါက်မယ်နော်အဲ့ဒါလေးသဘောပေါက်ပြီးရင်ဒီ test 2လေးကိုဖြည့်ကြည့်ဖို့အတွက် comment box မှာ link ချပေးထားမယ်ဒါလေးဖြည့်ကြည့်ရအောင်နော်နောက်ဒီသင်ခန်းစာအနှစ်ချုပ်အနေနဲ့အဓိကအချက်ကလေးတွေမှတ်မယ်သတ္တဝါဆဲရဲ့ဖွဲ့စည်းပုံမှာဆဲအမေးပါအတွင်းမှာရှိတဲ့အရာအလုံးကို protoplasm လို့ခေါ်တယ် protoplasm မှာ nucleus နဲ့ cytoplasm ဆိုပြီးတော့နှစ်ပိုင်းပါမယ် nucleus မှာမျိုးဗီဇကိုတည်ဆောင်းထားတဲ့ chromosome အရေအတွက်ကသတ္တဝါမျိုးစိတ်ကိုလိုက်ပြီးတော့ကွဲပြားတယ်ဒါလေးအနှစ်ချုပ်မှတ်ထားမယ်အဲ့တော့လေ့ကျင့်ရန်မေးခွန်းများဒီမေးခွန်းလေး၃ခုကိုစာအုပ်လေးထဲမှာချဖြေထားမယ်
နံပါတ်1ကဆဲအမေးပါဤလှုပ်ဆောင်ချက်ကိုရေးပါဆဲအမေးပါလေးရဲ့လှုပ်ဆောင်ချက်တစ်မျိုးလေးပဲရေးခိုင်းတယ်ဖွဲ့စည်းပုံရေးစရာမလိုနောက်ဆဲတစ်ခုမှာအရေးပါဆုံးအင်္ဂါနှုတ်ရဲ့အမည်ကိုဖော်ပြပါဒါဆဲတစ်ခုမှာအရေးပါဆုံးအဓိကအကြဆုံးမင်းသားကြီးကဘူးလဲဆိုတော့တာတို့သမီးတို့ကဒီပြီးသား nucleus ရဲ့အကြောင်းနော်အဲ့ nucleus အကြောင်းလေးကိုရေးရမယ်နောက်သတ္တဝါဆဲမှာပါဝင်တဲ့ mitochondria ရဲ့ nucleus ရဲ့ cytoplasm တို့ရဲ့ဖွဲ့စည်းပုံနဲ့လုပ်ငန်းကိုဖော်ပြပါဆိုတော့ဖွဲ့စည်းပုံလည်းရေးရမယ်လုပ်ငန်းအကြောင်းလည်းရေးရမယ်ရှေ့မှာစာလေးကိုပြန်ဖတ်ပြီးတော့ဖြည့်ကြည့်ထားမယ်နော်ကဲအခုလိုသင်ခန်းစာလေးကိုအဆုံးထိအားစိုက်ပါဆိုင်နားထောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်တာယာတဲ့နေ့တစ်လေးတွေကိုပိုင်ဆိုင်နိုင်ကြပါစေ